ကျွန်တော်ကဆိုလိုချင်တာကဟာလာမလာတွေကိုမုန်းတာမုန်းမကြိုက်တာမကြိုက်သေးတော့ရတယ်เนาะဒါပေမဲ့အဲ့မကြိုက်တဲ့မုန်းတဲ့ဟာကအဲ့ဒီဆောက်ယူးတွေကိုသွားထောက်ခံရလောက်တဲ့အထိတော့เนาะအစွန်းမရောက်ဖို့လိုတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ကအဓိကထားပြီးတော့ကျွန်တော်ပြောနေတာပေါ့เนาะ ကျွန်တော်တို့ကပြဿနာကကျွန်တော်တို့တိုင်းပြည်မှာကနီဘောတွေမှာလည်းအဲ့ပြဿနာအများကြီးဖြစ်တယ်เนาะသူတို့ကပြည်သူပြည်သူနဲ့ပြောတဲ့အခါမှာဟာလာ50ဘယ်နှစ်တန်းလား50 သုံးတန်းလား50နှစ်တန်းလားအဲ့ဒါအကုန်လုံးကသူတို့နီဘောတွေလို့သူတို့ထင်နေတာအဲ့ဒါသူတို့အတွက်စောက်ပြဿနာအရှိဆုံးပဲเนาะအဲ့တော့မဟာလာတွေကိုထောက်ခံတဲ့ဟာတွေကလည်းမဟာလာတွေကိုထောက်ခံတဲ့ဟာတွေရှိတယ်เนาะအဲ့တော့ဒီထဲမှာเนาะအပ
ဆောက်ဦးဘာမှစောက်ထင်ကိုဘလို့မှတစက်မှကြီးလို့မရတော့တဲ့ကောင်းနေစောက်ထင်ကိုသေးတာဆိုတဲ့ကောင်းနေညများပေါ်ပေါက်လာဘွားတွေအတွက်ပဲသူတို့တို့ရဲ့နိုင်ငံရေးအပြုအမူတွေအပြောအဆိုတွေကဖြစ်ပေါ် ဖြစ်လာမှာเนาะဒါဟိုကျွန်တော်တို့ကကြိုပြီးတော့မြင်နေတဲ့အတွက်အတုပကမ္မထံเนาะဟာများများပွားနိုင်ဘွားတွေအတွက်ဒါပြင်ဆင်ထားကြရောလို့ဆိုတယ်အစိုးဆုံးအခြေအနေညှော်မှန်းချက်ကိုကျွန်တော်တို့ကပြောတာလားเนาะအဲ့တော့အစိုးဆုံးအခြေအနေညှော်မှန်းချက်သူတို့မှာရှိခဲ့လားမရှိခဲ့သလားဆိုတာခင်ဗျားတို့ပါခင်ဗျားတို့ပြန်စဉ်းစားကြည့်เนาะအာပထမဆုံးတိမ့်တိမ့်ညင်းတော့ဆိုဟာတပတ်နှစ်ပတ်လောက်တောင်းခံလိုက်เน
လာပြီးတော့နန်းပြန်တင်ပေးရလိမ့်မယ်။မားကားတွေကိုဖမ်းချုပ်ပြီးတော့ဟိုကောင်တွေကခေါ်သွားလိမ့်မယ်လို့သူတို့ကတွေးထားတာ။နော်အဲ့ဒီလိုမျိုးဟုတ်တယ်ကဘာကြီးမှဖြစ်ပေါ်ခဲ့တယ်နော်အဲဖိလစ်ပိုင်ကအာနာရှင်ကြီးမာကိုစ်တို့ဆက်ဒမ်တို့ဘာတို့တွေပေါ့နော်အဲ့တော့ဟဲ့လားကျွန်တော်တို့ဂရာဗီတို့ဘာတို့ကစပြီးတဲ့အခါမှာဒီဖိလစ်ပိုင်ကမာကိုစ်တို့ဘာလို့ဆိုရင်လဲအမေရိကန်ကြောတောက်နောက်ခံပေးထားရာကနေပြီးတော့ဖြစ်သွားတဲ့အာနာရှင်နေမှုလို့နော်အဲ့ဒီလိုလှုပ်လို့ရတာနော်ဟာအဲ့ဒီလိုမဟုတ်ဘဲနဲ့ကဘာကြီးမှပေါ်ပေါက်ခဲ့တဲ့တရုတ်ပြည်ကမော်ကြီးကိုသူတို့လှုပ်လို့ရလားဟာမြောက်ကိုရီးယားကင်အီဆွန်းတို့ကုကင်ဂျုံအန်တို့လှုပ်လို့ရလားမရဘူးနော်သူတို့တိုင်းပြည်ရဲ့ဖင်ချင်းပေါက်ကနော်ကျူဘာကအာနာရှင်နေနော်ကက်စတိုရိုတွေကိုလှုပ်လို့ရလားအမေရိကန်လှုပ်လို့မရဘူးနော်ဆိုတော့သူတို့တင်ထားခဲ့တဲ့အာနာရှင်အေးဒါပေမဲ့ခင်ဗျားတို့မေမေကြီးနော်ဟာအာနာလေးရတဲ့အချိန်မှာ2008ခြေဦးလေးအောက်ကနေပြီးတဲ့အခါမှာဟိုကောင်လေးနဲ့ညှိနှိုင်းပြီးတော့လှုပ်ကင်ပြီးတော့နေရတဲ့အချိန်မှာမလာတော့တလုံးလောက်လာတာဘာ ICJ ICC ကိုမှမရဘူးအေးဒါပေမဲ့ခင်ဗျားတို့မေမေကြီးကိုတော့ရောက်ဦးဆွတ်ခေါ်ပြစ်တာလေနော်ဆိုတော့ဟလာဒါကအနောက်နိုင်ငံအုပ်စုတွေရဲ့ဟွာတွေကအဲ့ဒါပဲနော်ခင်ဗျားတို့အဲ့ဒီဟာကနေပြီးတော့သင်္ကန်းလာယူသရောနော်အဲ့တော့နံပါတ်1အဲ့ဒီလိုမျိုးမျောလင့်ထားတယ်မျောလင့်ချက်ကြီးဖြစ်မလာတော့ဘူးဆိုတဲ့အခါမှာခင်ဗျားတို့နီပေါ်တွေအကန့်အလဲဆိုပါတယ်ခင်ဗျားတို့အာနာအသိန်းခံရပြီဘလောက်မှမကြဘူးဟာအာဖဂန်တာလီဘန်အာဖဂန်မှာတာလီဘန်တွေကပြန်သိနော်ဟာအဲ့ဒါကနေပြီးတော့ငြိမ်းမလို့လို့လေးဖြစ်သွားတဲ့အချိန်မှာယူကရိန်းကဖြစ်နော်ယူကရိန်းဖြစ်သွားပြီးတော့မှဟာနည်းနည်းလေးပြဒီဘက်အာရှဘက်ပြန်လဲလာမလားဆိုတဲ့အခါမှာအစ္စရေးလ်နဲ့အလာပါလက်စတိုင်းနဲ့ဂါဇာမှာထထပေါ့နော်ဆိုပြီးတဲ့အခါမှာအခုပဲအမေရိကန်စီးနိတ်တို့ဘာလို့ကပြောတယ်အမလီနိုင်ငံတကာအရေးတွေနဲ့ကိုယ်ပြည်တွင်းရေးကိုကိုယ်ကယူဆိုင်ကြပါအောင်လို့ဘာလို့တွေဒီဖြစ်လာတယ်ပေါ့ဗျာဆိုတော့အဲ့ဒီနိုင်ငံတကာရဲ့ဟာလေညှော်လင့်လို့မရတော့တဲ့အချိန်မှာဟာဟိုဘာလို့ EAO တွေကသူတို့တိုက်ပေးနော်တိုက်ပေးပြီးတဲ့အခါမှာသူတို့နန်းပြန်တင်းနော် EAO တွေကနော်ပြီးရင်သူတို့ရှိဟိုဘာ EAO တွေကလက်နက်အပ်လက်နက်အပ်ပြီးတဲ့အခါမှာကိုယ်စီရင်နဲ့ကိုယ်ပြန်ရမယ်အချိန်မျိုးပေါ့နော်အဲ့လိုမျိုးသူတို့ကညှော်လင့်ခဲ့ကြတယ်နော်အပီးတဲ့အခါမှာအဲ့ဒါနဲ့တပြိုင်တည်းဟာမာလာတက်ကြီးကပြိုကွဲဟာ CDM နေဝင်အဲတလောကလည်းကျွန်တော်တို့ကမြင်ပါတယ်မာလာတက်ရှိကနေပြီးတော့ဗျာဖောင်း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 နဲ့စံကေဘောကနေတနက်ပြစ်ပြီးတော့ပြေးတာပေါ့ဗျာပြစ်ပြေးတာပေါ့နော်ဆိုတော့ခံဝင်စီးရမှာလေခင်ဗျားတို့သိတယ်ဟုတ်အဲ့အခုချိန်ဒီပြာဟိုတယင်းလေးတွေဟိုဖြစ်တယ်ဟိုတက်မတစ်ခုလုံးကိုဝင်စီးနိုင်တဲ့ဟာကျွန်တော်တို့မတွေ့ဘူးသေးဘူးပေါ့နော်တက်မနော်ဆိုတော့
CDM Wemo, no, Malay, the chain long be on a CDM Wemo, Naja, Wabido, Banya, Guari, Bobby, the Lohamuri, Wapita, I do, Mala, Dajia, Bugwebido, Dro, Namjan, Dimbe. No, Eddie, at what you meant, Jetty Longabe, Hala, Lanaka, Bonga, Musure, Hamu, Blubium Romia, Dro, a hero, Bobby, who does not get on San Nulumu, no, Droga, Capacity, Gine, Hala, Chibi, Kama, Japan, Ned, Dudu, Wella, Wella, Birekama, Ludonze, Doya, and if you're Nijanja, Ludon, Pit, no, I do, Mu, and if you're อังกฤษก็อังกฤษก็แหละสုတ်ပြီးတော့ပြေးတာပဲသူတို့လဲအောင်မြင်သောစုပ်ခွာမှုကြီးဆိုပြီးတော့မှပြန်ပြီးတဲ့အခါမှာတိုက်တဲ့အခါမှာဒီဟိုဝါလေးမေမေဖေဖေလို့ဆိုတာစောက်စောက်ခွက်ကဘယ်လောက်ထိခင်ဗျားတို့အောက်တန်းစားဖြစ်တုံဆိုသူတို့ပဲအဲ့ဂျပန်ခေါ်သွင်းလာတယ်ပြီးတော့အဲ့ဂျပန်ဟိုအင်္ဂလိပ်နဲ့ပြန်ပေါင်းပြီးပြန်တိုက်တယ်အဲ့လိုစောက်ကျင့်ရှိတဲ့ဟာတွေရဲ့စောက်ချိုးတိုင်းပ
ကျွန်တော်တို့ကတော့ဒီအခုလိုမျိုးအဲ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 ဒီအ
ဒီလိုမျိုးကတော့ Look, Luada, more South Damajo, Pony Lady, and a Pony Lady, Druba, Payati, and Biron Nijare, Hala, Nubina, the reality, Logran, you canago, yeni lobby, dear Kama, Logran, or Yen Sayares, or a dubi, dambi, candes, or a hamu, Mapilla, Chibraini, Pier Dwabi, dear Kama, I love Hamu, Pier Dedra, the Atene de Kumaro, the Lumio Simu Matamania, Ubri. ပြထမ်းမယ်ဆိုတာမျိုးကျွန်တော်တို့ကလက်ခံတဲ့လူတွေပေါ့နော်ဆိုတော့အခုလို့အကြက်တဲကာလမျိုးတွေမှာမှာမလာရရလဲပို့ပြီးတော့ပြထမ်းလိမ့်မယ်နော်ပို့ပြီးတဲ့အခါမှာဆွဲခေါ်လိမ့်မယ်ဘာလို့လို့ဆိုတော့ခုနကတော့ကျွန်တော်ပြောသလိုများများသိမြန်မြန်တက်အဲ့လိုမိသားစုတစုမှညီကိုနှစ်ယောက်ရှိတယ်ဆိုရင်တယောက်ကဗရက်ပီဒီအက်ဖြစ်မယ်တယောက်ကမာလာဖြစ်မယ်နော်အဲ့လိုအဲ့နှစ်ယောက်စလုံးရဲ့မတာဟုက
မျိုးတွေနဲ့မသားတွေပေါ်ကြရအောင်မှာခင်ဗျားတို့လူပွဲစီနော်အဲ့တော့ brother ကြီးတွေဖြစ်ကြမှာနော်အဲ့လိုမျိုးတွေဖြစ်ပြီးတော့မှဟိုကိုကိုခင်ဗျားတို့ကတကယ် reconciliation ဆိုတာအော်ဆိုပြီးတော့အဲ့လိုတတ်ခဲ့တဲ့လူတွေရဲ့အသက်ခံခဲ့ရတဲ့လူတွေရဲ့ဖက်ဖက်ပြီးငိုပါတဲ့အခြေအနေမျိုးတွေရောက်လာမှာအဲ့ဒါတွေကကျွန်တော်တို့ကတောင်အာဖရိကနိုင်ငံတွေရဲ့အတွေ့အကြုံတွေလည်းအများကြီးပါတယ်ကျွန်တော်တို့ဒီဟာပြောနေတဲ့ဟာတွေထဲမှာပေါ့နော်ဆိုတော့အဲ့ဒီအခြေအနေတွေအတွက်သာခင်ဗျားတို့အဲဘယ်လိုပြောမလဲအကောင်းဆုံးနေရောသာအကောင်းဆုံးနေရောကမျောလင့်ထားတာမျောလင့်ထားတာတပိုင်းသိပ်ပြီးတော့စိတ်ကူးရင်လို့မရဘူးသေချာတာကတော့အဆိုးဆုံးအခြေအနေတွေဆိုတာကတော့ဖြစ်ကိုဖြစ်လာမဲ့အခြေအနေတွေเนาะအဲ့တော့အဲ့ဒီဖြစ်ကိုဖြစ်လာမဲ့အခြေအနေတွေအတွက်မပြင်းစင်ထားဘဲနဲ့အကောင်းဆုံးနေရောစိတ်ကူးရင်ပြီးတော့ကာမမျောလင့်ပြီးတော့အဲ့လိုမျိုးတွေရှောက်ပြောနေတဲ့ဟာတွေပေါ့ဗျာအဲ့တော့ခင်ဗျားတို့ပြန်ပြီးတော့ဒီ3နှစ်လေးမှာဘာမှမဟုတ်သေးတဲ့3နှစ်ဆိုတဲ့ကာလလေးထဲမှာခင်ဗျားတို့ပြန်ပြီးတော့ဟွာလုပ်ကြည့်လေเนาะဟာဆာဆာတို့လိုကောင်စားမျိုးတွေဘယ်ရောက်သွားတော့နောက်ဆုံးပိတ်သေးတယ်ဟုတ်เนาะပြန်ပေါ်လာသေးလားခင်ဗျားတို့အဲ့လိုမျိုးအားခင်ဗျားတဘူတက်တဘူစင်းတကောင်ဆောက်သုံးမကြတဲ့ဟာပေါ်ပေါက်သွားလိုက်ဟလာနောက်ွယ်ကိုထိုးလိုက်ဆောက်သုံးမကြတဲ့ဟာတွေတက်လာလိုက်တက်လာလိုက်နေတယ်ခင်ဗျားတို့အဲ့လိုမျိုးတလှပြီးတလှချင်းထဲနေမှာဟိုပါတွေကเนาะကျွန်တော်ကဆိုလိုချင်တာကဟဲ့လားမားလာတွေကိုမုန်းတာမုန်းမကြိုက်တာမကြိုက်သီးတော့ရတယ်เนาะဒါပေမဲ့အဲ့မကြိုက်တဲ့မုန်းတဲ့ဟာကအဲ့ဒီစောက်ယူးတွေကိုသွားထောက်ခံရလောက်တဲ့အထီးတော့เนาะဟိုအစွန်းမရောက်ဖို့လိုတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ကအဓိကထားပြီးတော့ကျွန်တော်ပြောနေတာပေါ့เนาะဆိုတော့ဒါကဟဲ့လားဟိုဘယ်လိုပြောမလဲခင်ဗျားတို့ကိုကျွန်တော်ကနားလည်အောင်လို့အတွက်ဒီပေါ့เนาะဆိုတော့မတက်နိုင်ဘူးပေါ့နော်ကျွန်တော်တို့လည်းတားလို့စီလို့ရတာမဟုတ်ဘူးရှင်ကြီးဂေါရမလည်းဆင်းလာပြီးတားလို့ရမယ်ကိစ္စတွေမဟုတ်ဘူးပေါ့နော်မိမိလွတ်ပေးလိုက်အောင်မိမိတောင်ဖောင်းတိုင်းကြွေးခံရအောင်ပဲပေါ့နော်ဆိုတော့အဲ့လိုအခြေအနေမျိုးတွေဖြစ်သွားတဲ့အတွက်မတက်နိုင်တော့တဲ့အစိုးနော်ခင်ဗျားတို့ရဲ့အဲ့ဒီဟလာဟိုရင်နှင်းသေးကြလေးတွေဟလာညီကိုချင်းချင်းတက်ပြီးတော့ပေတဲ့အခြေအနေမျိုးတွေရောက်အောင်လားခင်ဗျားတို့စောင့်ကြပြီတော့အဲ့အတွက်သာပံပိုးရင်းနှီးမြုံနှံမှုတွေသာလောက်ကြပြီတော့ဗောနော်ဆိုတော့မဟုတ်နှစ်ယောက်ရှိတယ်ဆိုနှစ်ယောက်စလုံးဘတ်ထဲကိုထည့်လို့ရရင်သွားကြတော့ဟေးဆိုပြီးတော့သာလှုပ်လိုက်ကြတော့ဗောနော်အဲ့တော့အဲ့လိုမျိုးတွေဖြစ်မယ်ဗောနော်